ဆက်ဆက်အာနာရှင်တွေရဲ့တောက်တိုင်ခရိုနီကြီးတွေကိုအခုမင်းအောင်နိုင်ကဖမ်းပစ်တယ်။ဟော။အခုအာနာရှင်ဆက်ဆက်ကခရိုနီကြီးတွေထွက်ပြေးကုန်ရပြီ။ဘာဖြစ်လို့လဲ?မင်းအောင်နိုင်ကိုကြောက်လို့။အဖမ်းခံရတာအများကြီးပဲ။ဒါကြောင့်သူ့စားပေါက်သူပြန်ပိတ်သွားတာ။ပြီးတော့သူ့ရဲ့တောက်တိုင်နေကျန့်ဖို့ပါတီဝင်တွေကိုအာဏာပြန်သိမ်းတယ်။သူနဲ့အလိုမကျရင်ဖမ်းတယ်၊တတ်တယ်၊ရွာတွေကိုမီးရှို့တယ်။အခုလည်းကြည့်လေ။စစ်ကောင်စီရဲ့ဒေါက်တိုင်ဖြစ်တဲ့စစ်ကားတွေကိုအားပေးထောက်ခံတဲ့မိသားစုဝင်တွေရဲ့အိမ်တွေကိုဘုံဒူဇာနဲ့ဖျက်ဆီးတယ်။အဲ့ဒီလုံရက်တွေကသူတို့ကိုထောက်ခံတဲ့သူတွေပို့ပြီးနာကြီးသွားစီတယ်။သူတို့ကိုထောက်ခံတဲ့သူတွေတောင်မှသူတို့ကိုမယုံတော့ဘူး။ဒါကြောင့်စစ်ကောင်စီကိုထောက်ခံရတာမွေဝေးခပိုက်ပိုက်ထားတယ်လို့ပဲ။ဘဘုံတို့မွေဝေးဆိုတာမွေထဲမှာအဆိုးဆုံးမွေ။သူ့မှာတခင်မရှိဘူး။ဘသူကမွေကိုမွေဘွေးကိုချစ်လွန်းလို့ပါဆိုပြီးတော့အဲ့ရထဲမှာဘသူကဖတ်အိတ်လို့တော့ဘသူကအဲ့ရထဲမှာထားအိတ်လို့တော့အရန်ကြောက်စရာကောင်းတဲ့တတ္တဝါသခင်ဆိုတာမရှိဘူးလေသူ့မှာမိတ်ဆွေဆိုတာမရှိဘူးမွေဘွေးမှာအခုလည်းဒီလိုပဲစစ်ကောင်စီကိုထောက်ခံနေတဲ့သူတွေကသူတို့ကိုသူတို့မွေဝေးခပိုက်ပိုက်ထားမှမသိဘူးအေးအဲ့ဒီကိုယ့်ရဲ့ခပိုက်ကိုဖြီချလိုက်ရင်အခက်မသိရင်ကိုယ့်ကိုပြန်ကြိုက်မှာအဲ့ဒီမွေရအခုလည်းပဲခရိုနီတွေပြန်အကြိုက်ခံရတယ်စစ်ကောင်စီကိုထောက်ခံတဲ့လော်ဘီတွေပြန်အကြိုက်ခံရတယ်စစ်ကောင်စီကိုထောက်ခံတဲ့ကြံဖွတ်တွေပြိသက်တွေနေအိမ်တွေသိမ်းခံတဲ့ဖျက်ဆီးခံရတယ်အသက်ခံရတယ်နေတော်နေသေးတာပေါ့နေတော်နေသေးတာပေါ့ဟင်းသာကိုတော်ဇတုသားပြန်စားတော့ပင်းကူကြီးကဝမ်းသာတာပေါ့အာဒီကောင်တွေမညီညွတ်ဘူးအချင်းချင်းပြန်စားနေကြပြီအချင်းချင်းပြန်တက်နေကြပြီငါကိုတိုက်ခိုင်းမဲ့ဟင်းသာကိုတောင်းရဲ့စွမ်းအားတွေတဖြည်းဖြည်းရော့ရော့လာပြီဒီဟင်းသာတွေတဖြည်းဖြည်းရော့ရော့သွားလေငါကအင်အားပူကြီးလေပဲအားလာပဲအဲကြောင့်ဘုန်းဘုန်းတို့ဒီຫນွေဦးတော်လည်းကြီးမှာစိတ်ကောင်းစည်းရဲ့ဒေါက်တိုင်ခရိုနီတွေစိတ်ကောင်းစည်းရဲ့ဘောမတွေဟင်းသာကိုတော်လို့အချင်းချင်းပြန်တက်ကြပြန်ဖန်းကြအယုံကြီးမဲအောင်လှုပ်ကြအဲ့ဒါသူတို့အတွက်အင်အားရော့သွားတာပဲဒါကြောင့်မင်းအောင်လာလူပုတလူညံလည်းပဲရှိနေတာမဟုတ်ဘူးလူထက်တောင်ပို့ပြီးညံကပုနေသေးတယ်ကြောင်းညံရင်မမီတဲ့ကောင်အုံနောက်ထဲမှာစင်စားတဲ့အုံနောက်ပါမလာဘူးဒီကောင်ပဇွန်လိုပဲချီးနဲ့တုတ်ပိုးပဲပါလာတာအုံနောက်ထဲမှာမင်းအောင်လာရဲ့အုံနောက်ထဲမှာချီးနဲ့တုတ်ပိုးပဲပါလာတာအုံနောက်စင်စားတဲ့အုံနောက်ပါမလာဘူးဒါကြောင့်ဒီကောင်ဟာနုံထဲမှာမြုပ်နေတဲ့လူလိုပဲကြာလီကြာလီလှုပ်လီမြုပ်လီကြာလီကြာလီလှုပ်လီမြုပ်လီအချင်းချင်းတွေပြန်ဖန်အချင်းချင်းတွေပြန်ဖြက်စီအချင်းချင်းတွေပြန်တက်ဒါကြောင့်စစ်ကောင်စီကိုအပိထောက်ခံတဲ့ဘယ်ဘောမှမစုဘယ်ခရိုနီမစုဘသူမစုမွေဘွေးကိုခပိုက်ပိုက်ထားသလိုပဲခပိုက်ထောင်ဖြီလိုက်တာနဲ့ပေသွားနိုင်တယ်ဒုက္ခရောက်သွားနိုင်ဘဘလိုနောက်တစ်ခုကတီဘောမှာတဲ့SSPP နဲ့စစ်တပ်နဲ့အခုစစ်ဖြစ်နေကြတယ်အခုတင်စာဝင်းကျော်ဖန်ခံနိုင်ရတာလည်းပဲ SSPP နဲ့ဆက်နွယ်လို့ဖန်ခံရတာ SSPP ကຫນွေဦးတော်လည်ကြီးမှာတစိတ်တစ်ပိုင်းအများကြီးပါဝင်ပါတယ် RCSS ကတော့ဘိဇာ US စစ်စစ်ကောင်စီအလိုတော်ကြကြီးစစ်ကောင်စီရဲ့လော်ဘီစစ်ကောင်စီရဲ့ကျွန်စစ်ကောင်စီရဲ့ခိုင်နွားကြီးပေါ့ဒါကြောင့်ရှမ်းထဲမှာလည်းပဲ
山高山脉的面积系列，山高山脉的面积系列，八百标标，比度呢得大的系列，石岗是个平原度一片，到了你的 SSPB 个瀑布路了，山高山脉路，里里杂杂呢，靠有东西来保边。那如果宝宝呢跟你妈的那让些拍这种切物业啊烂一个没修别的。所以宝宝的债的把楼楼比度的慢呢宝宝的比度的爸爸系列他叫比度的把楼楼比度的够楼慢的。那如果个ညမာနိုင်ငံမှာဒီလောက်မီးမလားတနေ့ကို24နာရီရှိတာ18နာရီလောက်မီးပြန်ညမာနိုင်ငံမှာမီးဘယ်ချိန်လာလဲလို့မေးမလာတဲ့အချိန်ကအများများလာတော့လည်းပဲမိမရှင်ကြတာပဲပြက်လိုက်လာလိုက်နဲ့ပုံတွေကချက်ကိုမရှိတီတီတက်တက်ကိုမရှိပြောင်းဆက်ဆက်နေပေါ့အဲ့လိုမီးပြက်နေတဲ့မြန်မာနိုင်ငံကိုလျှက်စစ်မီးတွေခြွေတာကြပါတဲ့ကဲမင်းအောင်လာရဲ့ဗဇက်ကြီးကွာပြောတာမီးတော့မလာတဲ့ဟာကိုဘယ်ကလျှက်စစ်မီးကခြွေတာရမှာလဲခါကြောင့်မင်းအောင်လာကဗဇက်နဲ့ဖင်းနဲ့မှားနေတာဗဇက်နဲ့ဖင်းနဲ့မှားနေတာဒါကြောင့်ဘုန်းဘုန်းတို့ဘာကိုသွားတတိယလဲဆိုတော့အာနာရှင်နေဆိုတာဒီအတိုင်းပဲနေဝင်းအုပ်ချုပ်ဆဲခင်တော်ကလည်းပဲတိုင်းပြည်ကြီးကိုဖျက်လို့ဖျက်စီလုပ်ခဲ့တာတိုင်းပြည်ကြီးဖိုးဖိုးညံ့ညက်ကြီးလို့စောမောင်တို့တန်းရွေတို့ခင်ညွန့်တို့တိမ့်စိန်တို့အုပ်ချုပ်ဆဲခါတော်ကလည်းပဲတိုင်းပြည်ကြီးဖိုးဖိုးညံ့ညက်ကြီးလို့အာနာရှင်ဆိုတာဒီအတိုင်းပဲအာနာရှင်အုပ်ချုပ်လို့ပဲတိုင်းပြည်မှဘုန်းတို့မတိုးတက်ဘူးအာနာရှင်ဆိုတာသူတို့မှားတယ်ဆိုတာမရှိဘူးသူတို့မှာလုံးဝအမှားမရှိအမြဲတမ်းသူတို့မှားတယ်ပြည်သူကပဲအမြဲတမ်းမှားတယ်ဒီလက်ညှိုးကိုတောင်ပြည်သူဘက်ကပဲထိုးတာသူတို့ဘက်ကသူတို့ပြန်မထိုးဘူးအဲ့ဒါအာနာရှင်ရဲ့ထုံးစံပဲဖဖို့တို့မြန်မာနိုင်ငံမှာဘိုးဘိုးကြီးရုပ်ထုတွေတွေ့ပြီးမှာပေါ့ဘိုးဘိုးကြီးကလက်ညှိုးထိုးနေတာအရှိတတက်ကိုလက်ညှိုးထိုးနေတာအာနာရှင်တွေဆိုတာကလည်းပဲဘိုးဘိုးကြီးပဲအာနာရှင်ဘိုးဘိုးကြီးသူတို့ဘက်ကသူတို့လက်ညှိုးမထိုးဘူးအမြဲတမ်းတိုင်းပြည်ပြတ်ပြည်သူဘက်ကပဲလက်ညှိုးထိုးနေတာဘာလို့လို့မင်းတို့ပြည်သူမှားတယ်ဘာလို့လို့မင်းတို့ပြည်သူပဲအာနာရှင်ဘိုးဘိုးကြီးကောင်းနေဘိုးဘိုးကြီးသေးလို့ဝင်စားတဲ့ကောင်ဘဘုံတို့နိုင်ငံတနိုင်ငံမှာမင်းကောင်းမင်းမြတ်အစိုးရကောင်းအစိုးရမြတ်ဆိုတာကဘာပဲလုပ်လို့သူတို့အမားကိုပဲသူတို့ကြည့်ကြတယ်ကျွန်တော်တို့ဘာတော့ပြည်သူဘက်ကတာဝန်မကျေဘူးဘာတော့မလုပ်ပေးနိုင်လိုက်ဘူးဗျာဒါမင်းကောင်းမင်းမြတ်အစိုးရကောင်းအစိုးမြတ်တွေကဘယ်တော့မှပြည်သူဘက်ကလက်ညှိုးမထိုးဘူးသူတို့မလုပ်ပေးနိုင်တဲ့အတွက်ကြောင့်သူတို့ကိုသူတို့လက်ညှိုးပြန်ထိုးတယ်သူတို့ကိုသူတို့အပြစ်တင်တယ်ဘုန်းဘုန်းတို့ကြည့်လိုက်လေနိုင်ငံတော်များများမှာဆိုရင်အစိုးရကြီးနှုတ်ထွက်သွားကြတယ်။ဟောဘိဒိန်ဝင်ကြီးချုပ်ဆိုရင်တလားပဲရှိသေးတယ်။ယာရုကနေနှုတ်ထွက်သွားတယ်။မေကောင်းမင်းမြတ်အစိုးရကောင်းအစိုးမြတ်အစိုးရမြတ်ဆိုတာကသူတို့ပြည်သူကိုထင်သလောက်မလုပ်ပေးနိုင်ဘူးဆိုရင်သူတို့ပြည်သူကိုတောင်းပန်စရာရှိတောင်းပန်တယ်ဒူးထောက်တဲ့ဒူးထောက်တယ်သ
တို့အပြစ်ကိုဝန်ခံတဲ့ဝန်ခံနေဒါပဲလားဆိုမဟုတ်တို့ကိုယ်တိုင်ကိုယာဒုကနေပျော့ပျော့ပါပါကြီးကိုဆင်းပေးသွားတယ်အဲ့ဒါမင်းကောင်းမင်းမြတ်ပဲအစိုးရကောင်းဆိုအာနာရှင်ဆိုတာကဘိုးဘိုးကြီးရုပ်ထုတွေလိုပဲဘယ်တော့မှတို့ဘက်ကိုလက်ညှိုးမထိုးဘူးဘယ်တော့မှတို့အမှားမရှိဘူးအမြဲတမ်းပြည်သူဘက်ကိုပဲလက်ညှိုးထိုးပြီးပြည်သူကိုပဲအပြစ်တင်တယ်ပြည်သူကိုပဲချွေတာခိုင်းတယ်တနေ့ကို24နာရီမှာ17နာရီလောက်မီးပြတ်နေတာကိုပြီးသူကိုလျှက်စစ်မီချွေတာပါဓာတ်ဆီဒီဇယ်စားအုံးစီတွေချွေတာပါထမင်းတနက်လျှော့ထားပါဒါကြောင့်မင်းအောင်လာရမင်းမွှွန်ရဲ့ဖင်ကြီးလိုပဲသူ့ပါဇက်ကမင်းမွှွန်ရဲ့ဖင်ကြီးလိုပဲလေကြောကြောင်ကုတ်ပြောင်းချောချောနဲ့ပြောကျင်တာတွေရှောက်ရောနေအဲ့ဒါအာနာရှင်ပဲဖဘုံတို့နောက်တစ်ခုကစာနာပြတာတွေ့ရင်တရင်ပေးပါဆိုပြီးတော့မှဈေးတယ်တွေကိုအစီဝေးပွဲခေါ်ပြီးတော့ချိန်ချောက်တယ်ဖီအားတွေပေးတယ်အခုရန်ကုန်တို့စကိုင်းတို့မန္တလေးတို့မြန်မာတနိုင်ငံလုံးမှာပေါ့ဈေးတွေတွေကိုစီဝေးပွဲမတက်မနေရအေးမင်းတို့ဈေးရောက်တဲ့နားမှာဘသူပဲဆန္ဒပြပြချက်ချင်းတို့ကိုဖုံးဆက်ပြီးတော့အကြောင်းကြားအဲ့လိုအကြောင်းကြားလို့အဲ့ဒီနားမှာဆန္ဒပြခဲ့တယ်လို့ကြားရင်အဲ့ဒီနားကဈေးတွေကိုအေးယူမယ်ချိန်ချောက်တာပြည်သူတွေကိုချိန်ချောက်တာဖော်ဝန်တို့ပြည်သူတွေက62မျိုးဆက်တွေမဟုတ်တော့88မျိုးဆက်တွေမဟုတ်တော့92မျိုးဆက်တွေမဟုတ်တော့2000မျိုးဆက်တွေလည်းမဟုတ်တော့ New Generation นี่မျိုးဆက်သစ်တွေဖော်တို့မျိုးဆက်သစ်တွေဖော်တို့မျိုးဆက်သစ်တွေကဘယ် generation နဲ့မှမတူတဲ့ဖဘုံတို့ယောမစကလုံးကိုနှာတုံရရင်နတ်ဖရားတွေဝင်စားခဲ့တဲ့ပြည်သူတွေဖြစ်နေတာဖဘုံတို့ရဲ့အသွေးတွေသားတွေခန္ဓာကိုယ်ထဲမှာနတ်ဖရားတွေဝင်ပြီးတော့အလုံးလုံးနေကြတာနတ်ဖရားတွေဝင်ပြီးတော့ပူးနေကြတာဖုံးတို့ပြည်သူတွေမှာကြောက်ခက်ဆိုတာမရှိတော့အဲ့ဒီကြောက်ခက်ကို2021ခုနှစ်တည်းကမှောက်ပြစ်ခဲ့ပြီးသွားပြီကြောက်ခက်ကြီးကိုမှောက်ပြစ်ပြီးသွားပြီဖဘုံတို့ရဲ့အသွေးတွေအသားတွေမှာနတ်ဖရားတွေရှိရဲစွမ်းတတ္တိတွေရှိဖဘုံတို့တော်လိုင်းကြီးလှုပ်တဲ့ပြည်သူတယောက်ချင်းစီတိုင်းရဲ့နှလုံးသားထဲမှာငါတို့ကြွခံလို့မဖြစ်ဘူးငါတို့အလုံးကဟီးရိုးတွေဖြစ်တယ်မင်းအွန်လိုင်းဘောမတွေလို့ဇီးရိုးမဟုတ်ဘူးငါတို့တွေအကုန်လုံးကဟီးရိုးတွေဖြစ်တယ်ဒါကြောင့်ငါတို့ဒီစစ်ကြုံစနစ်ကြီးကိုငါတို့ဒီတစ်ချိန်ဒီတစ်ခါတော့ငါတို့ပြီးပြအောင်အမြင့်လှမ်းမယ်ဒါကြောင့်အမေစုပြောထားတဲ့စကားလေးတစ်လုံးရှိတယ်။ဒီအချိန်မှာတတ္တိရှိရှိနဲ့လှုပ်လိုက်လို့ရှိရင်နောက်ကျရင်မကြောက်ရတဲ့ခစ်ကိုရောက်သွားနိုင်ပါတယ်။ပြည်သူပေါင်းတို့ဒီအချိန်မှာတတ္တိရှိရှိနဲ့လှုပ်လိုက်မယ်ဆိုရင်နောက်ကျရင်မကြောက်ရတဲ့ခစ်ကိုတကယ်ရောက်လာနိုင်တယ်တကယ်ရောက်လာမှာ။ဒီအချိန်မှာကြောက်ပြီးတော့လှုပ်တဲ့တလောက်မလှုပ်ခဲ့ဘူးဆိုလို့ရှိရင်နောက်ဆက်ပြီးတော့နှစ်ပေါင်းများစွာဖဘိုးတို့မိဘပြည်သူတွေရဲ့ဆွေစဉ်မျိုးဆက်ဘဝပေါင်းများစွာတားဆီးမျိုးဆက်ကြောက်နေရတဲ့စနစ်ကိုရှင်သန်အောင်လုပ်ပေးသလိုဖြစ်သွားလိုက်မယ်အကြောက်တရားကြီးကိုလက်ဆင့်ကမ်းပြီးတော့အမွေတွေယူနေရလိုက်မယ်အမွေတွေယူနေရလိုက်မယ်အဲ့ဒီတော့အားလုံးကမှန်တာကိုလုပ်နေတယ်ဆိုလို့ရှိရင်
叫你来楼下嘛呗，没叫来楼下嘛呗。哎，一路婆婆那个楼嘛，婆婆那打字没事，没叫的开口要嘛不？单一笔结果楼下边的高你们洗容嘛不？单一笔个啊，既然拍大片没修的高你们洗容嘛不？大家婆婆都比度的呀，每次呢都交给个毛笔比着，留到了一几个，比比啊，留下吧。